တင်းဘတ်ကုန် TV Magazine စီစဉ်ကို Washington Studio ကနေတင်ဆက်ပေးနေပါတယ် View American တက်စီစဉ်တွေကိုလူလူမိတ်ဆွေရုပ်သံလိုက်အပြင် online ကဆိုရင်လည်း Facebook နဲ့ YouTube စာမျက်နှာတွေကနေကြည့်ရှုနိုင်ပါတယ်အကဲခုတော့မတ်ကြီးမွေအင်္ဂလိပ်စာသင်ခန်းစာလှည့်ကိုရောက်ပါပြီဒီတစ်ပတ်မှာတော့မြန်မာစကားပုံတစ်ခုနဲ့စင်တူတဲ့အင်္ဂလိပ်သုံးနှုန်းကိုလေ့လာမှာပါအလိုကြီးကအရနဲ့ဤဆိုတာကိုအင်္ဂလိပ်လိုဘလို့ပြောလို့ရတယ်လဲဆိုတာမတ်ကြီးမုံပြောပြထားတာကိုလေ့လာကြည့်ရအောင်ပါအလိုကြီးကအရနဲ့ A proverb that is similar in the English language is grasp all lose all အဒိပယ်ဒူနီသောအင်္ဂလိပ်ဘာသာစကားပုံလေးက grasp all lose all အလုံးကိုစုပ်ကိုင်ပါကအလုံးကိုဆုံးရှုံးနိုင်တယ်လို့အဓိပ္ပာယ်ရပါတယ်။ Proverb စကားပုံလေး Proverb စကားပုံလေး to grasp ဆုပ်ကိုင်တယ် to grasp lose ဆုံးရှုံးတယ် to lose This adage warns people of the dangers of greed.A thirst for more can result in total loss. ဒီစကားပုံလေးကလောဘရဲ့အန္တရာယ်ကိုလူတွေအားသတိပေးတဲ့အနေဖြင့်အသုံးပြုပါတယ်။လိုအပ်တာထပ်ပေါ်လိုချင်တဲ့စိတ်ကအရာအားလုံးကိုဆုံးရှုံးနိုင်တယ်လို့ပြောတာပါ။ Warns to warn သတိပေးတယ်သတိပေးတယ် to remindTo warn the deep beta. Greed, loba. Greed, loba. Adage is similar to proverb. Zigabone, adage, proverb. Imagine someone whose hands are filled with precious gems, yet they strive to grasp more, and in the process,end up dropping all they held. That's what the proverb means. တယောက်ကလက်ထဲမှာတံပိုးကြီးရတနာတွေနဲ့အပြည့်စုပ်ကိုင်ထားတဲ့လို့မြင်အောင်ကြည့်ပါ။ဒါထပ်ပိုပြီးလိုချင်လောဘထက်ကထပ်ပြီးစုပ်ကိုင်ဖို့ကြိုးစားရင်နဲ့လက်ထဲမှာရှိနေပြီးသားအရာတွေပါ။လွတ်ချသွားတယ်လို့ပြောနေတာပါဒီစကားပုံလေးကဖော်ညွှန်းထားခြင်းဖြစ်ပါတယ်ယဒနာ gems ယဒနာ jewelry gems ယဒနာ therefore it is vital that we embrace a sense of contentment with what we have in life the relentless pursuitOf more can be a journey into frustration and loss. Life's richest rewards often come not from acquiring more, but from appreciating what we already have, what's already within our grasp. Contentment also means happiness, joy, contentment. ဒါကြောင့်ကျေးမွန်တို့ဘဝမှာရရှိတာများနဲ့ရောင်ရဲကျေနပ်နိုင်ခြင်းကအရေးကြီးတဲ့အချက်ဖြစ်ပါတယ်။အမြဲတစေလိုခြင်းတတ်မှတ်မှုကဆုံးရှုံးမှုနဲ့အလိုမကြာစိတ်ပြည့်ခြင်းများကိုသာကြုံတွေ့နိုင်ပါတယ်။ဘဝရဲ့အချမ်းသာဆုံးစုလကုံအများကြီးပိုင်ဆိုင်ရယူနိုင်ခြင်းကရရှိခြင်းမဟုတ်ဘဲဂျေမွန်တို့လက်ရှိစုပ်ကိုင်ထားပြီးသားအရာတွေကိုတံပိုးထားခြင်းကသာရရှိနိုင်ပါတယ် It's important to be happy with what we have